ဘကိုးတိုင်းဒေသကြီးတာယာဝတီခရိုင်မင်းလာမြို့နယ်တွင်မြို့နယ်စိုက်ပျိုးရေးဦးတည်ဌာနက2023ခုနှစ်ຫນွေစပါးစိုက်ပျိုးရာသီတွင်မျိုးသေးချကရိယာဒွမ်စီတာဖြင့်ຫນွေစပါးစိုက်ပျိုးခြင်းဤပညာပေးသရုပ်ပြပွဲကိုမတ်လ4ရက်နံနက်8နာရီခွဲချိန်ကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီစိုက်ပျိုးပွဲကိုမြို့နယ်စိုက်ပျိုးရေးဦးတည်မှုဦးထွန်းထွန်းအောင်နှင့်ဝန်ထမ်းများကတရားထုံအုပ်စုတရားထုံကြေးရွာနီးဥပိုင်အမတ်စနစ်မြေဆောင်1ကိုင်းအမတ်ခွန်ကိုတတောင်စုဥမြအောင်ဤလယ်မြေ12ဧက၌မဲလာ10ဧတောက်စနစ်ဖြင့်ရ60သဘာမျိုးအားတောင်သူများဖြင့်ပူးပေါင်း၍မျိုးသေးကြကရိယာဖြင့်တရုတ်ပြစိုက်ပျိုးပေးခဲ့ကြပါသည်။အဲ့ဒီတရုတ်ပြပွဲကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်များဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးဖုံးနိုင်ဌာနဆိုင်ရာများကြီးဝအုပ်ချုပ်ရေးမှူးများနှင့်ဒေသခံတောင်သူများတက်ရောက်ကြည့်ရှုအားပေးခဲ့ကြပါသည်။2023ခုနှစ်ຫນွေစပါးစိုက်ပျိုးခြင်းຢາထားချက်ເອກາ1964ຊີຫາຫນွေစပါးစိုက်ຕောင်သူများຕີເອກາສະບາຕင်းຕຽາຈໍອຖວນຸຍາຈີຊີຫຍັງອ້ວຍມືເນ10ມ້ຽງນິຢີຕົງຈາມູສີມັນຄັນກ້ວຍອຸຊີຖານະກາສາຍປ ્યો ຍີອະສັດມະແບຍາຢີກູສောင်ຍ້ວປີ້ເລຍຊີຈອງມືເນສາຍປ ્યો ຍີອຸຊີຖານະມາມືເທຈາກະລິຍາມຍາງຫາຍັນເບຈິນສາຍປ ્યો ຍີນີ້ປິນຍາມຍາພ່ຽນເວເບຈິນນິຍົງເວນນັ້ນມຍາກາກ້ວນແນຍາກູນີປັນໂພສောင်ຍ້ວປີ້ເລຍຊີຈອງຕີຢາບາແດ່ကျွန်တော်ပေါက်စာမင်းတာပါ